online မှာတရောပြန်ပွဲတတိယဆုရတဲ့ပွဲလေးရတော့Music Society of Myanmar ဆိုတဲ့ organization ကလုပ်တာပါအဲ့ organization ကဆိုလို့ရှိရင်သူကဒီနိုင်ငံတကာကဂီတပညာရှင်တွေအားလုံးအများကြီးပါတယ်ဗောနော်သူတို့တွေအကုန်လုံးပေါင်းဆက်ပြီးတော့တည်ထောင်ထားတဲ့အဖွဲ့ဖြစ်ပါတယ်သူတို့ကဒီအစီအစဉ်ကိုဒီနှစ်စဉ်နှစ်တိုင်းလုပ်တယ်အာဒီနှစ်က၄ချိန်မြောက်ရှိပြီလို့သိရတယ်အာ music festival နဲ့ဒီ competition ကိုတွဲပြီးလုပ်တယ်ဟိုဒီနှစ်မှာလုံးမဲ့အချိန်ကလည်းဒီလိုဇူလိုင်အချိန်ပဲဒါပေမဲ့အခု covid ဖြစ်နေတော့သူတို့ကလုံးလို့မရတဲ့အခါကျတော့online အနေနဲ့လုပ်မယ်ကျင်းပမယ်ဆိုပြီးတော့အာကြော်ညာတာပေါ့နော်အဲအဲ့လိုဆိုတော့အဲ့ဒီအာကြော်ညာကိုသူနည်းနည်းအမှုမဲ့အမှတ်မဲ့ဖြစ်သွားတော့ဘယ်အချိန်မှသိလဲဆိုတော့ဖောင်ပိတ်ခံနေနှစ်ရက်လို့မှသိလိုက်တယ်အာပြန်ပွဲရှိရယ်ပြန်လို့ရရယ်ဆိုတော့ပြီးတော့သူက online အနေနဲ့ပြန်ရတာပေါ့ကိုယ့်အိမ်မှာစိတ်ကြိုက်ဗီဒီယိုရိုက်ရိုက်ပြီးတော့ plan ပို့ပေါ့နော်ပြီးတော့ဆရာကြီးတွေကအကဲဖြတ်တာပေါ့အဲ့ဆိုတော့အဲ့ဟောင်းတွေ့ရချိန်မှာကိုကအဲအာနှစ်ရက်ပဲချိန်ရတယ်ဖြစ်ပါမလားပေါ့နော်ဒါပေမဲ့လည်းပြန်စဉ်းစားရတာကြတော့လေဟိုဘယ်လိုခေါ်မလဲကိုကို challenge လည်းဖြစ်တယ်ပေါ့နော် challenge တစ်ခုလည်းဖြစ်တယ်ဒါအရေးချင်းစစ်ရလည်းရောက်တယ်တတိရှိရှိနဲ့ပြန်ကြည့်လိုက်မယ်ပေါ့ဒါရတာမရတာအသာထားစုရဖို့ကအဓိကမဟုတ်ဘူးပေါ့နော်အတွေ့အကြုံရဖို့ကအဓိကပဲဆိုတော့အဲ့အစိတ်တစ်ခုတည်းနေပဲအာဝင်ပြန်မယ်ကွာဆုံးဖြတ်ပြီးတော့ပါဖြစ်သွားတာပေါ့စုရမယ်ဘလို့မျောလဲမှာစူရဖို့မပြောနဲ့ဟိုချွတ်ချောက်မှုမွေးရောတီးနိုင်ပါမလားကောင်းပါမလားသူများရင်ဘလို့လုံးမလဲဆိုရအတွေ့ရလေအရန်ကိုအဲ့လိုစိုက်ကိုဖြစ်ပြီးတော့ကြောက်တာပေါ့နော်ဟိုဒါမဲ့လဲအဲ့နှက်အဲနှစ်ရက်အတွင်းမှာဟိုတော်တော်လေးအချိန်ပေးပြီးတော့အားစိုက်ပြီးကျင်လိုက်ရတာပေါ့လေအဲအဲ့နှစ်ရက်ဖောင်ပိတ်ခံနေနှစ်ရက်ကိုဖောင်ပိတ်မဲ့ညမှပို့ပြတာလုံးဝဟိုအချိန်ရလေအဲ့လိုမျိုးအရန် rush ဖြစ်တယ်အဲ့လိုမျိုးအရန်တော့ဟိုတန်ရှင်များသွားပေါ့လေအခုလိုမျိုးဒါဒီနိုင်ငံတကာကပညာရှင်တွေဖွဲ့စည်းထားပြီးတော့ကျင်းပတဲ့ပွဲပေါ့နော်ပညာရှင်တွေလည်းအများကြီးပါတယ်ဒီ festival မှာဆိုလည်းပညာရှင်ပေါင်း30ကျော်ပါတယ်နိုင်ငံအမျိုးစုံပါတယ်founder ဆိုလို့ရှိရင်ဗာလဲစင်ကာပူကနောက်ကမလေးရှားပါတယ်ဟလာဂျာမနီပါတယ်မြန်မာကလည်းပါတယ်ဂျပန်တွေပါတယ်လည်းပါတယ်ဆိုတော့code community တခုနဲ့နောက်ထပ် community တခုနဲ့မိတ်ဆက်လိုက်တယ်လို့လည်းခံစားရတယ်ပြီးတော့အခုလိုမျိုးစူရရတဲ့လည်းတကယ်ဟိုဝမ်းသာပါเนาะပြင်ရှင်ခုံနေအပြန်ကပြန်မအောင်ဆုံးတာပြန်ပြစ်တာဒီပြောတယ်ဟုတ်တယ်အာတရောနဲ့ပတ်သက်တဲ့အထဲမှာတော့ပထမအဆုံးပဲဟိုအရင်ကတခါမှမပြောင်းဘူးပထမဆုံးတပွဲမှာဒီလိုလေးအဆင်ပြေသွားတော့ကိုကဘာဖြစ်နည်းနည်းတော့ confident လေးတက်သွားပါဘောเนาะကိုရဲ့ကို confident level ကနည်းနည်းတစင်းတော့တက်သွားပါဘောအဲ့တော့နောက်ပွဲရှိရဆိုရင်လည်းထပ်ပြီးတော့ပိုကောင်းအောင်အားဆိုင်ပြီးတော့စူးစမ်းပြီးပြန်မယ်ဗောအဲ့အဲ့လိုမျိုးလေးတော့စိတ်ကူထားတယ်ကိုနိုင်ကြတော့ဒါလုပ်ညာတော့လုပ်ပြီးမယ်ဒီရောနဲ့ပတ်သက်လိုက်တော့ဒီမျိုးမှန်ထားလေးပေါ့ကိုကြားနေပါဘောခုလုံးနေတဲ့အနုပညာရဲ့အားလုံးကတော့ဆက်ဆက်ရှိပါတယ်။ဘာလို့ဆိုတော့တစ်ခုနဲ့တစ်ခုကချိန်နေ။ဟိုဂျူးနေနေကြတော့လေတစ်ခုစီလို့မမြင်ဘူး။ဟိုတရုတ်ဆောင်လုံးနေပြီမဲ့လေအဲ့ဒီဟာကတရုတ်ဆောင်လုံးနေပြီမဲ့လေဒီ music နဲ့ပတ်သက်တဲ့အာဘယ်လိုပြောမလဲ။ concept တစ်ခုခုပေါ့နော်ချိန်မိစဉ်းစားနေနေအော် music မှာတော့ဟိုဟာမှာတော့ဟိုလိုအဲ့ဒီတော့ကဘလိုဆိုပြန်တော်တာချိန်ပြီအဲ့လိုပဲတယောနဲ့ပတ်သက်တာလုံနေနေအာဒီဟာကတော့ဘလို mood နဲ့ဘလိုသွားရင်ဘလိုဆိုပြီးတော့တယောဆောင်ဘက်ကိုချိန်ပြီပြန်ရောအဲ့တော့အရာအားလုံးကဟိုတစ်ခုနဲ့တစ်ခုတော်တော်ချိန်ပြီပြီးတော့ခွင်းဆက်လို့ဖြစ်ပြီးတော့ပို့ပြီးတော့တိလာကွာတိလာအဲ့လိုညံကလေပို့ပြီးတော့ကိုမတိသေးတဲ့ဥစ္စာတွေကညံပို့ပွင့်လာတယ်လို့ခံစားအဲ့ဒီအတွက်ကြောင့်မလို့ဒီဟာတွေကအားလုံးကဆက်ဆက်ရှိတယ် connect ဟို connection ရှိရေပေါ့နော် network ကြီးဖြစ်နေတဲ့အတွက်အမကဒီတယောကော modeling ကောတရုပ်ဆောင်ရောကတခုတည်းလို့မြင်တယ်တခုကိုတခုလည်းအပြန်လန်းအထောက်အကူပြုပြီးအကျိုးပြုနေရလို့မြင်အဲ့ဒီအတွက်ကြောင့်မလို့အမကဒီတယောကိုလည်းအခွင့်အရေးရသလားကိုစူးစမ်းလို့ရသလားစွမ်းကုန်စူးစမ်းသွားမှာဖြစ်တယ်လို့အာတရုတ်ဆောင်ပိုင်းမှာအခွင့်အရေးရမယ်ဆိုရင်လည်းလုံးဝမလျှော့တဲ့စူးစမ်းသွားမှာ